ဒီကောင်မလေးကအရာအလုံးကိုရွှေဖြစ်ပြောင်းလဲနိုင်ပါတယ်သူထိလိုက်တဲ့အရာမှန်သမျှရွှေဖြစ်ကိုပြောင်းလဲသွားပါတယ်သူ့အမေဘာမှမပြောနိုင်ခင်မှာပဲကောင်မလေးကမော်ပညာသုံးပြီးမြို့ထဲကိုဝင်ရောက်သွားခဲ့ပါတယ်ပြီးတော့လမ်းပေါ်ကကြောက်တုံးတုံးကိုရွှေဖြစ်ပြောင်းလဲခဲ့ပြီးဖြတ်သွားတဲ့အမျိုးသမီးတစ်ယောက်ကိုပေးကမ်းခဲ့ပါတယ်ဒါပေမဲ့အမျိုးသမီးကသူ့ကိုမယုံတာကြောင့်နောက်ပြန်မကြည့်ပဲရှောက်သွားခဲ့ပါတယ်အဲ့ဒီနောက်ကောင်မလေးကရွှေကိုအမျိုးသားတစ်ယောက်ကိုပေးဖို့ကြိုးစားခဲ့ပါတယ်အမျိုးသားကသူ့ကိုအချိန်ကြာကြီးစိုက်ကြည့်နေခဲ့ပေမဲ့နောက်ဆုံးမှာတော့သူကရွှေကိုမြေပေါ်ပစ်ချပြီးရှောက်သွားခဲ့ပါတယ်ဒါကကောင်မလေးကိုနားမလည်နိုင်ဖြစ်သွားစေခဲ့ပါတယ်သူကလူတွေဟာဘာလို့ရွှေကိုမကြိုက်ကြတာလဲဆိုတာကိုနားမလည်နိုင်ခဲ့ပါဘူးဗိုက်စာနေတဲ့ကောင်မလေးကလမ်းဘေးမှာစောင့်ကြောက်ထိုင်နေခဲ့ပါတယ်သူတောင်းစားမျိုးသမီးတစ်ယောက်ကသူ့ကိုကျင်နာစွာနဲ့ပေါင်မုတ်တစ်လုံးပေးခဲ့ပါတယ်ကောင်မလေးကချက်ချင်းပဲအငမ်းမရစားသုံးလိုက်ပြီးမဝသေးဘူးလို့ပြောခဲ့ပါတယ်ဒါပေမဲ့သူတောင်းစားမျိုးသမီးမှာနောက်ထပ်အစားအစာမရှိတော့ပဲသူအခုလေးတင်တောင်းရမ်းထားတဲ့$2ကိုကောင်မလေးကိုပေးခဲ့ပါတယ်ကျန်တဲ့ပတ်စံကိုတော့သူ့သမီးရဲ့ကူတောင်းမှုအတွက်တင်ထားခဲ့ပါတယ်သူတောင်းစားကသူ့သမီးရဲ့ယောဂအတွက်ပတ်စံလိုအပ်နေမှန်းသိတော့ကောင်မလေးကသူတောင်းစားရဲ့ခွက်ကိုချက်ချင်းပဲရွှေဖြစ်ပြောင်းလဲပေးလိုက်ပါတယ်သူတောင်းစားကတုံးလုံးသွားပြီးဒါကတကယ်ဟုတ်မဟုတ်မယုံနိုင်ဖြစ်နေခဲ့ပါတယ်ကောင်မလေးကသူတောင်းစားကိုလက်ဝဲရတနာဆိုင်တစ်ဆိုင်စီကိုဆွဲခေါ်သွားခဲ့ပါတယ်ဒါပေမဲ့ဆိုင်ဝန်ထမ်းကသူတို့ရဲ့စုပ်ပြတ်နေတဲ့အဝတ်စားတွေကိုမြင်ပြီးသူတို့ကိုမောင်းထုတ်ဖို့ကြိုးစားခဲ့ပါတယ်သူတောင်းစားကအားငယ်စွာနဲ့ပြန်လဲတော့မယ့်ချိန်မှာပဲကောင်မလေးကဒေါသထွက်သွားပြီးဆိုင်ဝန်ထမ်းကိုခွက်ကိုမီးနဲ့ရှို့ကြည့်ဖို့တိုက်တွန်းခဲ့ပါတယ်သူတို့ကိုမောင်းထုတ်ဖို့အတွက်ဝန်ထမ်းကမီးရှို့ကြည့်လိုက်ပေမဲ့နောက်တစ်ခဏမှာပဲသူ့မျက်လုံးတွေကတုံးလုံးမှုနဲ့တူပြူးကျသွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲဆိုင်ရဲ့မန်နေဂျာရောက်လာခဲ့ပါတယ်သူကခွက်ဟာရွှေအစ်စ်နဲ့လှုပ်ထားမှန်းချက်ချင်းသိသွားပြီးအဲ့ဒီအတွက်$1တန်းပေးဖို့ကန့်လန့်ခဲ့ပါတယ်သူတောင်းစားကပျော်ရွှင်စွာနဲ့မျက်ရည်တွေကျလာခဲ့ပါတယ်သူနောက်ဆုံးမှာတော့သူ့သမီးရဲ့ကုသမှုအတွက်ပတ်စံရခဲ့ပါပြီးမန်နေဂျာကသူ့ဘဏ်ကတ်ကိုထုတ်ယူလိုက်ပါတယ်သူတောင်းစားကကောင်မလေးကိုရှာဖို့ကြိုးစားခဲ့ပေမဲ့သူမမရှိတော့တာကိုတွေးလိုက်ရပါတယ်စိတ်လှုပ်ရှားမှုတွေနဲ့ပြည့်နှက်နေပြီးသူမကဖျားသခင်ကိုကျေးဇူးတင်ဖို့ဆိုင်ပြင်ကိုပြေးသွားခဲ့ပါတော့တယ်